ေးပါလာဝင်ပါနော်ဒီချိုးလေးအတက်ရပြီဆိုတော့ဒီအဲ့လိုစောက်နိုင်ဘူးသွားတင်ရသွားတင်ရအခုရေတော့သွားမှာတော့နည်းနည်းခရီးကတော့နည်းနည်းဝေးပါတယ်လမ်းထိတ်ကောအခုရေတော့နေတဲ့အိမ်ကနေဆိုလို့ရှိရင်အခုသွားမယ့် terminal m ကိုရေတော့3မိနစ်လဲသွားပါတယ်အဲ့တော့အနည်းဆုံးနေရာမှာပြေးလိုက်တာပေါ့နော်စိတ်နှမ်းတော့အခုဒီ terminal m မှာစိုက်တက်ဖွင့်လားစိုက်တက်ဖွင့်လားမကြသေးဘူး17စိုက်ကြောက်ပေါ့နော်ဒီစိတ်နှမ်းတော့ရဲ့အဲ့တော့စိုက်တက်လဲရှိရဲ့အိမ်နဲ့လဲနီးရဲ့ဆိုတော့အနည်းဆုံးနေရာကိုပဲသွားလိုက်ပါမယ်အခု baby ဘာဝယ်မလဲစဉ်းစားထားပြီးွားရအိုး baby လိုချင်တာရဲ့အများကြီးပဲလက်ဆောင်ဝယ်ပေးဖို့ပြော baby နဲ့မဟုတ်ဘူးဟုတ်လေလက်ဆောင်ဝယ်ပေးရဆိုတာလည်းဒါကိုလိုချင်တာလေကိုကြိုက်တာလေတွေ့ရရှိတာပေါ့ရင်ရှိတာပေါ့ baby ဟာကြောက်စရာကြီးဟိုဟာလက်ဆောင်ဝယ်မဲ့ပုံမပေါ်ဘူးကိုတို့ကကိုကြံနေအဲ့တော့ပျော်တယ် baby ချားလိုက်ရတယ်ပျော်တယ်ဝယ်ရတော့ပဲဆိုပြီးတော့ဟုတ်ဒီမှာစိတ်နှမ်းတော်ကတော့ဒီအောက်ထပ်မြင်းကြီးတက်มาတယ်လည်းရှိဝင်ဝါရောက်ဝင်ဝါလည်းရောက်အဲ discount ဝင်များတောင်းလို့ရတယ်။ဒီကိုယ်တိုင်ရှိရဆိုတော့ discount တောင်းလို့ရ။အများကြီး shop ပဲ။ကိုပါဝယ်ပေးတာလည်းပါ။အဲလက်ဆောင်လာဝယ်ရပါတော့။အမအတွက်တော့ဘာမှမပါ။ဒါကတော့ဒီစိတ်နှမ်းလာရဲ့ MT Rose ပါ။ကဲပါ။အဲ့တော့ဟာပါပေးမှာပါပေးမှာငကက်ပေးမှာလား။ငါကလေးပဲချီချီလိုက်မယ်လေတဲ့ငါကတော့ကြာတော့နော်ချက်ဝစ်ချီလိုက်ပေါ့အဲလိုမျိုးဘယ်လိုဘယ်လိုဒီလိုမျိုးလေးတွေရှိရဲဒါလေးတွေကလုံးဝတင်းထွက်သဘာဝငါကလေးတွေပေါ့ဟာစောင့်လိုက်တာဝစ်ချီလိုက်ရမလားချီလိုက်မှာဝစ်ချီချင်းပြည့်ရတော့ပေါ့နော် night out တွေပဲဆိုငါကလေးပေါ့နော် statement earring တစ်ခုလေးနဲ့ဆိုတော့ချိုးလေးလည်းမလို့ဘူးလို့တော့အဲဓာတ်ပုံရိုင်းလို့ရှင်းတယ်အော်နားလေးဒီလိုလေးနားလေးတက်လိုက်ဟုတ်ကဲ့ဒီကိစ္စကလည်းအလိုအရာကြီးနေမဝစ်ကြတော့เนาะလက်ကလေးတစ်ခုပါတယ်လက်ဆက်လေးတစ်ခုပါတယ်ရတယ်နည်းဖုံးတာလေးတုံးလို့နားမယ်တော့မရတယ်ရတယ်မှာရလောက်တာလောက်ရတယ်တော်တော်များတက်လေးပြပေးမယ်လက်တိုင်းကြီးเนี่ยအချင်းဆက်ပြန်လောက်ပေးလို့ရတယ်ဟာလေးရဆိုခင်ရဆိုဒီမှာချိုးလေးတစ်ခုပေးပါဦးလှအောင်ပါเนาะဒီချိုးလေးတက်စီပါပြစီပါအဲ့လှရတယ်လှရဲကိုရဲ့ဟုတ်မာကြီးမကြည့်လိုက်မမဒီနက်ကလေးကလေ50တသိန်း50အခုကလေးမိုင်းလို့ကတပ်ပါစက်တိစောက်ရှင်တော့မနော်36တိန်9000တရားမမတိုက်ကြဆို MB ကအနည်းဆုံး shop ပေးရမှာပေါ့တတော်လှပါ ਈ မနဆွဲလေးနဲ့လည်းလှရဲအင်းလှဆွဲလေးနဲ့လည်းလှနော်ဆွဲကြမယ်မမဒီဟာလေးဒီဟာလေးကမဟုတ်ဘူးဒီဟာလေးတော့မကြည့်တယ်နားပြန်ဒါလေးကကြတော့53သိန်း9000မှာတန်ပါဆက်လေးနဲ့ဆိုလို့ရှိရင်48သိန်း5000ဒီစိတ်နှမ်းတော်ကစိတ်နေရသူကဘက်ဂျီယံစိတ်နေပြီးပဲတုံးထားတာပြီးတော့ DF color တွေကိုစိတ်တုံးထားပါလို့လုံးဝအာမခံတယ်စိတ်ဝင်ရဆိုတာလေဒီလိုမျိုးအာမခံချက်ရှိပြီးတော့ယုံကြည်ရတဲ့ဆိုင်မျိုးမှာဝင်မှပဲအဆင်ပြေရလေအေးခုကြည့်တဲ့မှာမကြိုက်တာရောရှိလားမကြိုက်တာရှိတယ်ဘာကြိုက်တယ်မကြိုက်တာရှိဘူးကိုကြိုက်တယ်ပြတာတော့ကြာ planning planning ဒီလောက်ရှိတယ်အဲ့တော့ဒီကစိတ်နေရခုရေပန်နေတဲ့ဟာလေးဆိုရင် तू आ GIA certificate ပါတယ်ပေါ့နော်နှစ်ဖက်ကိုတရက်ဒီရှိတယ်65သိန်းပဲရှိတယ် GIA တန်ပါ certificate certificate ပါတယ်ဆိုတန်တယ်လေနော်နားပါအေးမမိုင်းမှန်းလေးပေါ့နေအောင်လေးရှိတယ်ပြီးတော့ဒီစိန်နေကဒီလိုရောင်းရင်တန်လဲရင် fight fight တန်ပဲပြီးတော့စိန်နဲ့တော်က तू आ စိုင်ဖွင့်လာတဲ့တက်တန်25နှစ်ရှိပြီဆိုတော့စိုင်ခွဲပေါင်းကလည်းအခုဆို17ဆိုင်တက်တန်ဆိုင်ဆိုတော့ကိုရောင်းကျင်တဲ့အချိန်လဲကျင်တဲ့အချိန်ဘယ်ဆိုင်ခွဲမှာပဲဖြစ်ဖြစ်ဝင်လဲလို့ရတယ်ပြီးတော့ဒီဆိုင်ဆက်တဲ့ဆိုင်အောင်ကြည့်ရတော့ဒါခိုင်မာတယ်ပေါ့နော်ယုံကြည်ချက်ခိုင်မာတယ်အဲ့တော့စိန်ဝယ်မယ်ဆိုတော့ရွေးချယ်တင်တဲ့ဆိုင်မှာကြော့ညာအော်ဒါချယ်နှက်ကသေးလေးနော်နှောက်လိုက်တာအော်ဒီမှာအရစ်ကြနဲ့ဝယ်လို့ရတယ်တဲ့ဒီစိန်တဲ့ပစ္စည်းလေးတွေကိုသူက3လအရစ်ကြနဲ့3000ခွဲပြီးပေးလို့ရတယ်နော်3000ခွဲပြီးရတဲ့ပစ္စည်းရအော်ငွေတည်ပစ္စည်းရအဲ့ဆိုလို့ရှိရင်ဒါမစိုးငွေဒီစိန်စုကျင်တဲ့လူတွေအတွက်ဆိုလို့ရှိရင်အဆင်ပြေတာပေါ့နော်အဲ့တော့စိန်စုရရတော့ကိုအတွက်လည်းတန်ဖိုးရှိရပြီးလို့ရှိရင်ကိုရဲ့ကားစဉ်မြေးဆက်လည်းအမွေပေးလို့ရတယ်သူစုရဆိုင်ကကျွန်တော်သူစုရဆိုင်ဒီမှာတို့စိန်ကြီးနေမှာဒါလေးက16သိန်း2000မိုင်းတက်ပါဦးဟုတ်လားဆိုလို့ရှိရင်14သိန်း600010သိန်းကျော်ကျော်လေးပေါ့ဘာသာစတာကိုအရစ်ကြနဲ့ပေးလို့ရတယ်နော်3000ခွဲအောင်မစိုးနော်အဲ့အမကငကက်လေးကြီးကြည့်ပြီးတော့လက်စွပ်လေးတဲ့အချက်ကြည့်နေပြီးမှအမဈေးလေးချိန်ကြည့်မယ်လေနော်အမဘယ်ဟာလေးဘယ်ဈေးလေးစဉ်းကြည့်မလဲပေါ့ပြီးလက်ဆောင်လာဝယ်ပေးတာနော်ဒါမေ့နေမှာဆိုတော့
ကဲဝယ်ဝါပြီးတော့မှပေါ့နော်ကိုကဟိုမကြိုက်ဘူးဆိုလို့ရှိရင်တပတ်အတွင်းချိန်ပြီးလက်ဆောင်ပေးလို့ကဒီပစ္စည်းသူနဲ့မတော်တာမတော်မရှင်းမပြတာဆိုလို့ရှိရင်ပတ်စံထပ်ပေးကြမှာထပ်ပေးကြမှာကဲကိုကငွေလေးနဲ့ထပ်လိုက်ရှင်နေဆိုလိုက်လို့ဥမာကိုကဝယ်ဝါ10သိန်းနဲ့15သိန်းနဲ့လိုချင်နေဆိုလို့ရှိရင်ငွေမောင်းလေးနဲ့15သိန်းနဲ့ထပ်ပေးရအောင်โอเคတပတ်အတွင်းဆိုလို့ရှိရင်တော့ဘာမှမရှုံးဘူးတော်မယ်မိချွတ်လို့မရဘူး။ဒီကနေ့တိလီပေးကြမလို့။အပိုင်ရှင်းပေါ်။အပိုင်ရှင်းပေါ်။ဘာတိလီမရလဲဆိုတော့အခြေလေးနဲ့အပိုင်ရှင်းပေးလိုက်မယ်။လာရနော်ဘို့။အော်ဒါကျတော့နှစ်ကွင်းလေးတွေပေါ့နော်။ကပယ်ရင်းလေးတွေ။ကပယ်ရင်းလေးဆိုတော့အခုအခက်ဆိုတော့အဲဘယ်ဆုံးဘာ။ဆရာပိုင်းဆိုလို့ရှိရင်မင်္ဂလာဆောင်မဲ့ဇနီးပေါ့နော်။အခုရေကြိုကြံရအောင်မယ်။လှုပ်ရှားမဲ့လူတွေပါရှိရင်ဒီမှာတစ်ခါလေးကြိုပြီးတော့ဝယ်လာလိုက်တော့။ကြိုပြီးတော့ဒါစုဆောင်ထားတဲ့။ဒါဒါဆိုဒီမှာဆိုလို့ရှိရင်ဒါဆိုလို့ရှိရင်ရွှေရောင်ကြိုက်ဘူးဆိုလို့ရှိရင်လည်းကိုက platinum ပြန်မှုတ်လို့ရတယ်။အဖြူမကြိုက်ဘူးဆိုလို့ရှိရင်လည်းအဲ့ဒီဟောင်မှာရွှေပြန်မှုတ်လို့ရတယ်။ပြီးတော့ဒါဆိုလို့ရှိရင်စုံတွဲလေးတွေမင်္ဂလာဆောင်မဲ့စုံတွဲလေးဆိုရင်အဲထဲမှာသူကwedding date လေးတွေနာမည်လေးတွေထိုးလို့ရတယ်ပြီးရင်လက်တိုင်းပေါ့နော်ကိုယ့်လက်နဲ့ကိုပြန်လုပ်လို့ရတယ်လှုပ်ရှားတော့လှုပ်ရှားတော့ကတ်နေကတ်နေပြီနော်နှစ်လလောက်ပဲအချိန်လုံးတော့ baby ဒါကြိုက်ဒါယူလိုက်နေကိုလဲပေးမယ်ထပ်ယူလို့မရဘူးကိုကိုဒါလေးဆိုရင်တော့ဈေးလည်းတိတ်များမယ်မထင်ဘူးနော်ဟုတ်ပြီဖတ်ပြပေးပါလားဟုတ်ကလေးဆိုမစိုးနော်ကလေးဆို15သိန်းသိန်း30နဲ့သူကလေကျိုးလေးလည်းရတယ်လော့ကက်လေးလည်းရတယ်ဆိုတော့တခါတည်းစင်စာလေးတခါတည်းပြီးတော့ရတယ်အမစားတော့အခုဒီ terminal m ကဆိုလို့ရှိရင်သူကအောင်မင်္ဂလာအဝေးပြေးနဲ့ဘေးကရံမှာရှိရပါတော့အောင်မင်္ဂလာအဝေးပြေးနဲ့ဒီကိုလည်းကားစီစဉ်ပေးထားတာရှိတယ်ဆိုတော့နှစ်နာရီတခါထွက်တယ်အဲ့ဒါလည်းရှိရဲ့ဟောပြီးတော့ဒီမှာဗာလဲနေပြန်မယ်ဗာပြေးဟောကားဆောက်အောင်မယ်ဆိုလို့ရှိရင်ဒီမှာဆက်လာကြည့်ပြီးတော့မှဝယ်သွားလို့ရပါတော့နော်နောက်ကတော့တောင်းရန်ကုန်မြို့အဝင်လမ်းဆောင်ဖြစ်နေတဲ့ခါကျတော့ဟောပကိုးကားပဲလာလာပေါ်ပိုင်းကပဲဆင်းလာလာမြို့တွေထိဝင်ကြမှာတော့ဒီမှာဝယ်ဒီမှာကြည့်ပြီးတော့မှပြန်သွားရအောင်မယ်မိုက်တင်ရဒါစင်ကျိုးတွေเนาะဟုတ်တယ်မိုင်းစင်ကျိုးကြီးတွေပါလားစင်ကျိုးလေးမဟုတ်စင်ကျိုးကြီးတွေကိုကိုစင်ကျိုးကြီးစင်ကျိုးကြီးဟုတ်ပါဘီဘီလက်လေးနဲ့တော်ပဲတွေ့လားအသားပါထိတ်ငှက်ပေးလိုက်ပတ်စံကုန်တော့မယ်ဆိုရင်ဒါဆိုရင်ငကားလေးတစ်စက်ငကားမှဖြစ်သွားပြီဟုတ်ဟာဝယ်ဖို့ကြတော့ဘီဘီကိုကဝယ်ပေးခြင်းခင်ဗျဒါပေမဲ့อ๋อ cash ก็ไม่ปาละอ๋อยะเลยกูยะเลยดีมาบังเก้เปิ้นเนี่ยใช่มั้ยเออบังเก้เปิ้นเลยอ่ะ EY ยะเลยนมาเลยอินเทอร์เน็ตจ่าเนี่ยไม่รู้บังเก้เนี่ยยะเลยสู้ตู่เปล่าจะไม่รู้หรอกกูล้วยไล่มากูยะกูยะเออชวยแล้ววุฒิเนี่ยပြောခက်ဆန်ဆန်လေးဝတ်ချင်တယ် daily wear လေးပေါ့နော်နေ့တိုင်းဝတ်ချင်တယ်ဆိုလို့ရှင်တော့ဒီဒီဇိုင်းလေးတွေကအခုအရန်ခက်စားနေအရန်စင်ပြေတယ်online တော့ဘာလို့ကနေလို့ဝယ်လို့ရရလဲမသိဘူး online ကဝယ်လို့ရရတယ်ပေါ့ online ကြတော့သူတို့စိတ်ကန်းတော့ page ပေါ့နော်အဲ့မှာ online ကနေမမကြီးရှိတယ် online လောက်တာကြာနေရ customer တွေဝယ်ယူရတာပိုအဆင်ပြေတာပေါ့ဒါပေါ့တချို့ကြတော့လေနေရလို့ကြာဟိုပစ္စည်းတွေစိတ်မချရပါရှိရတယ်တချို့စိတ်ကန်းတော့အဲ့လိုမဟုတ်ဘူးလာဝယ်တဲ့ customer တွေဆိုလို့ရှိရင်စိတ်ချရတဲ့ delivery နဲ့ပဲအပ်ပေးရတယ်နိုင်ငံခြားကနေလည်းမှာလို့ရတယ် online ကနေဝယ်လို့ရတယ်ဟော UK တော့ US ကတော့တကယ်ရင်းရှိရတယ်အဲစိတ်ဆုံးနဲ့ယူကို page ချင်တယ်ဆိုနားမလာလို့ရတယ်တက်မှရှိတယ်တကယ်ဆိုတော့ဒါကလေးကအခုဈေးလေးအခုဈေးလေးကကုန်တက်နေတဲ့အလုံးသားနဲ့တွက်ကြည့်မယ်ဆိုရင်တော့တော်တော်တက်တယ်18သိန်းလောက်နဲ့ဒီလိုထက်ထဲဟောပါလေးရမှာနော်ဒါလေးဆို10 10ဆိုလေးချစ်စရာလေးမကျန်းဒါလေးဆိုမြင်မြင်လေးနဲ့လေမြင်မြင်လေးနဲ့ချစ်စရာလေးအိုးလှလိုက်တာဒီရာလေးကမမအဲ့လေ49,000အာမလည်းကောက်ပို့ကြိုက်တယ်ဒီကဟုတ်တယ်ကောက်ပို့ကြိုက်တယ်ကောက်လေးရလေကွယ်တော့လေဟန်ချင်းနဲ့တော့ကြည့်ရသိမ့်တယ်ကောက်လေးနဲ့လေနည်းနည်းတော့ကြီးရနော်မလည်းနဲ့မမနည်းနည်းကလေးစိုက်ဖြစ်နေတော့ကလေးစိုက်ဖြစ်လာလာနော်တော်တော်လာမယ်ကိုယ်ကိုယ်ရနေတာထိုင်ပဲကြီးနေတော့အဲ့ဆိုအမတို့ရွေးထားတာလေးတစ်ချက်လောက်နော်ဟာညောင်းတော့ညောင်းသွားပဲဆိုင်လုံးပဲတည့်ရတာခရလေးအာအာဒီတဲ့ကနေပြီးတော့အမဒီဟာလေးကိုလေအမပါဆယ်လေးဟိုပါပေါ့ပါကင်းပါဆယ်လေးပါကင်းလေးပြောတာမင်းပြန်ဒီဟာလေးပဲယူလိုက်နော်ဒါလေးနော်ကိုရဝယ်ပေးလိုက်ပြီနော်ဆိုဒါလေးကနော်ဒါလေးကတော့အမမထည့်သွားတော့တစ်ခါတည်းဝတ်သွားတော့တော့နော်ဒါလေးကဒါလေးအမယူမယ်ဟုတ်ဒီဟာလေးဖော်ပါတော့ဟုတ်လားအခုရေတို့ဒီမှာ lucky draw အစီအစဉ်ရှိရပါတော့ဟိုရေတို့ဝယ်တဲ့အမောင်းတိုင်းသူက5သိန်းကိုကူပွန်တစ်ဆောင်ရတယ်။ 7,000 ဝယ်တယ်ဆိုရင်2ဆောင်ရမယ်။2ဆောင်ရမယ်။အဲ့တော့များများဝယ်လေလေဒီကူပွန်ကများများရလေလေပေါ့နော်။အာစုပါလေ။အာတော်ပါလေ3,300ငွေသားပေးမှာ3,300ပေးမှာအဲ့တော့ရေကတော့3,300စုပေါက်လို့ရှင်ကိုဝယ်ထားတာအရင်ချင်းကြီးအစ်စ်ရတယ်လေ။အစ်စ်ရပြီဆိုတော့ဒီအဲ့လိုမစောင့်နိုင်ဘူး။သွားတယ်။ကိုရနောက်ကကြမပေါ်လာတော့ဘူးလေ။ Okay အဲ့ဆိုလို့ရှင်ဒီနေ့
လိုချင်တဲ့စီလေးလည်းရသွားပါပြီလက်ဆောင်ပေးမှာခါရောက်ချင်းရယ်ဒီနေ့တည်းတော့ဒီနေ့တည်းတော့အချိုးပြရမှာပေါ့လေဝင်လာဝင်လာလည်းသူကိစ္စလည်းမထားဘူးကိုကအိမ်မာလေးကကျန်ကင်သွားတာအကျန်စီနဲ့ပါလာတာအာကျန်စီပြီးသားဟာသွားပါမယ်ဒီ vlog လေးကိုကြည့်ပေးရတော့လည်းကျေးဇူးတင်ပါတယ်အဲ့တော့စိန်ဝယ်မယ်ဆိုလို့ရှိရင်စိန်နှန်းတော့လည်းမမေ့ပါနဲ့လို့ပြောချင်ပါတယ်အဲ့တော့အားလုံးပါ